的亲爱的姨妈，我都找不到你的 Happy Face 啊，怎么又听到你的 Happy Face？ Hello Hello， 表不 Happy。ဆူရဘော့စီရဲ့ပထမဆုံးအယ်ဘမ်ဖြစ်ဝိုင်းကြီးပက်ပက်ဒီဝီဝီတချင်းခွေမိတ်ဆက်ပွဲကူမေလ16ရက်နေ့ကအော်ကက်စထရာတင်မှာပြုလုပ်ခဲ့ပါတယ်။ဒီခွေထဲမှာပေါ့စီကိုရန်ရေးဆက်ထားတဲ့တချင်းတွေပါဝင်တယ်လို့ကျန်းတဲ့တချင်းတွေကတော့တေးရီကိုဆွေကြိုက်သူရိုးရာခင်မောင်ထွေလွမ်းနယ်တို့ကရေးသားပေးထားတာဖြစ်ပါတယ်။တချင်း7ဘုတ်ပါမဲ့ဒီခွေထဲမှာ4ဘုတ်ကတော့သူကိုရန်ရေးသားထားတယ်လို့ပေါ့စီကပြောပါတယ်။လူငယ်ရီလမ်းဘေးမှာတီးခတ်တီးဆူလို့ရမယ့်ပုံစံလေးတွေဖြစ်တယ်လို့ပြောပါတယ်။အပေါ်ကရေးတာလေ၄ပုံပါတယ်လေအဲ့ဒီပတ်တဲမှာမှာကိုကတယောက်တည်းရေးတာဟိုကိုမလို့ခြင်းမဲနဲ့တကယ်ကျန်တဲ့အသေးစရာတွေနဲ့ပေါင်းပြီးတော့ဆယ်ပုံဖြစ်အောင်လုပ်လိုက်တာပေါ့နော်အဲ့တော့လူငယ်လူကြီးချိန်နိုင်မဲ့ကချင်းလေးတွေဆိုအခုဆိုဝိုင်းကြီးပပတ်တူတွေဆိုတာလူငယ်လူကြီးချိန်မဲ့ပုံစံလေးလုပ်ထားပြီးတယ်ပြီးတော့စချင်းလေးတွေအဟိုဆိုးရွယ်တီးရွယ်ပုံစံမျိုးလေးလုပ်ထားတော့လမ်းဘေးမှာတငယ်ချင်းတွေဝိုင်းပြီးတော့တီးနိုင်မဲ့ပုံစံမျိုးလေးလုပ်ထားတာပေါ့နော်အဲ့လိုဆိုတော့ဒီချင်းလေးတွေမှာလည်းလူငယ်တွေလည်းချိန်နိုင်ပါတယ်ဟုတ်ကဲ့ဒီအယ်ဘမ်ကိုဇက်ဟန်ထက်ကစီစဉ်တာဖြစ်ပြီးမီလာ၁၈နှစ်မှာဖြန့်ချီသွားမှာပါဒီ Oreo CD အတွက်တစ်နှစ်နီးပါးအချိန်ယူခဲ့တာဖြစ်ပြီး Great Lion Band ကတီးခတ်ပေးထားတာဖြစ်ပါတယ်ပေါ့ကလေးတွေပေါ့နော်ပေါ့ပုံစံလေးတွေနောက် Reggae လေးတွေနဲ့ရောပြီးတော့အဲ့လိုပုံစံလေးတွေလှုပ်ထားတာများ Blues ပုံစံလေးတွေလည်းတစ်ပုတ်နှစ်ပုတ်လောက်တော့ပါတယ်အဲ့ဒါအားရတာတွေကတော့၅ပုတ်လောက်အားရတယ်တို့ကဆိုပွေတီးပြီးလို့ရှိရင်၂ပုတ်လောက်ပဲအားရအခုက၅ပုတ်လောက်အားရမစိုးဘူးပြောပေါ့ကောင်းနေကြပွေလေးရပေါ့စီကသူ့ကိုအားပေးကြဖို့လေအခုလိုတိုက်တွန်းစကားဆိုခဲ့ပါတယ် blues လေးတွေပါတယ်ပြီးတော့ rock လေးတွေအသေးအချိုင်းမဟုတ်ပေမဲ့ blues rock လေးတွေဆိုတာလေးပါတယ်ဆယ်ဖို့ပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တို့ဒီတစ်နှစ်နီးပါးလောက်တော့အချိန်လိုက်ရပါတယ်ဟိုအများကြီးတေချာဆက်တက်မလုပ်ရသေးလို့လုပ်ပြီးရင်တော့ဟိုတေချာလေးဟိုပြေးတက်ကြတဲ့ရောက်အောင် blues လောက်တာလို့ပါလို့လုပ်ပြပါမယ်အပျော်လေးတွေပါတယ်ဆိုတော့အချစ်တချင်းတွေတော့အများကြီးတော့မဟုတ်ဘူးပေါ့နော်အချစ်တချင်းကတော့ဆိုတဲ့လူတွေလည်းများကြပါတယ်အဲ့တော့ဟိုပြေးတက်တွေထဲမှာလည်းချစ်ပြီးသားတွေပါအဲ့တော့ကိုကတော့ဒီကိုတချင်းလေးနားတော့ပြီးအပျော်ကလေးတွေဖြစ်ပါပြီဆိုပြီးတော့ဆုတောင်းပေးပါတယ်အားပေးပါလို့ပြောချင်